ရွာလွယ်အိတ်ကလေးနဲ့ကောင်းပါလေငုံမင်းကြီးကိုမောချပြီးတော့ငိုမဲမဲနဲ့မိုင်တွင်ငင်းကြီးကလေးကိုသာပွင့်ပြီးသူ့အတွက်ကိုယ်ကသွားပြီး